ဒီတစ်ပုဒ်ကိုဒီတစ်ပုဒ်မဟုတ်ပေါ့နော်နောက်ထပ်3ပုဒ်ကိုကိုယ်တိုင်တွက်ကြည့်ပေးပါ A balloon လေးတဲ့ကို is filled with ဖြည့်ထားမယ်100 meter cube hydrogen တွေဖြည့်ထားမယ် if 900 newton force is needed 900 newton အားလိုအပ်ပါတယ် to hold the balloon ဒီ balloon လေးကို to prevent it from rising up အပေါ်မြင့်တက်ခြင်းမှာကာကွယ်ပေးဖို့ရန်900 newton အားနဲ့ထိန်းထားဖို့လိုပါတယ် find the mass of the balloon အဲ့ဒီ balloon လေးရဲ့ mass တန်ဖိုးကိုရှာပေးပါ name forces acting on the balloon ပေါ်ကိုတက်ရောက်နေတဲ့အားတွေရဲ့အမည်ကိုပေးပါတဲ့အဲ့အမည်ကတော့နောက်မှပြောပြလို့ရတယ်အရင်ဆုံး find the mass of the balloon ဒါလေးကိုအရင်ကိုယ်တိုင်တွက်ကြည့်ပါနောက်တစ်ပုဒ်ကတော့ a wooden block တစ်သားတုံးလေးဟာ floats in water ရေထဲမှာမျောပါနေတယ် 2/3 of its volume ၎င်းတစ်သားတုံးရဲ့တူးတဲ့3ပုံ2ပုံကတော့ submerged မြုပ်နေမယ်ရေထဲမှာမြုပ်နေမယ် in oil ဒီတစ်သားတုံးလေးဟာ oil စီထဲကိုရောက်သွားရင်တော့ it floats with 0.9 of its volume ၎င်းတူးတဲ့တစ်ခုလုံးရဲ့ 0.9 ပမာဏဟာ submerged oil နဲ့မှာမြုပ်နေမယ်အဲ့တော့ဒီမှာ condition နှစ်ခုဖြစ်တယ်ရှေ့မှာလည်း condition နှစ်ခုတွေတွက်ခဲ့ပါတယ် in water in oil ဆိုပြီးတော့တွက်ပေးရမှာပါ find the density of the wood အဲ့ဒီသားတုံးလေးရဲ့ density rho တန်ဖိုးနဲ့ and the oil ရဲ့ density ဒီတန်ဖိုး density တန်ဖိုးနှစ်ခုကိုကိုယ်တိုင်တွက်ကြည့်ပါဦးနောက်တစ်ပုဒ်က the weight of a metal block သတ္တုတုံးရဲ့ weight က is 10 newton ရှိတယ် the density of metal သတ္တုရဲ့သိပ်သည်းစားကတော့ is 5000 kg per meter cube ရှိတယ် find the volume and apparent weight of the metal block အဲ့သတ္တုတုံးရဲ့ဒူးတဲ့တန်ဖိုးနဲ့ apparent weight ထင်ရတဲ့ weight တန်ဖိုးကိုရှာပေးပါ when immersed in water ဒီသတ္တုတုံးကိုရေထဲနှစ်လိုက်တဲ့အခါမှာ G is equal to 10 meter per second square ကိုအသုံးပြုရမယ်အဲ့တော့သတ္တုတုံးရဲ့တကယ် weight က10 newton ထင်ရတဲ့ weight ကိုရှာပေးရမှာ WF စရှိသဖြင့်အဲ့ပုံစံလေးတွက်ခဲ့ပါတယ်ရှေ့မှာတွက်ခဲ့တာတွေပြန်လေ့လာကြည့်ပြီးတော့ဒါလေးကိုကိုယ်တိုင်တွက်ပေးပါ